Oppo Reno Series.2009ခုနှစ်ကနေစတွေ့တာပေါ့နော်တွေ့တွေ့ချင်းဒီကကျွန်တော်ကြိုက်တယ်လို့ပြောတာပဲအာဒီရောမဟုတ်ဘူးအမကြိုက်တယ်ပြောတာ तू ကမပြောဘူးလေကြိုက်နေကိုကတိနေတည်းရမှာ तू ကကိုကြိုက်နေတည်းမပြောတာနဲ့ကိုလေဟုတ်တယ်ကတေးမီပေါ့ကိုနဲ့တော့တေးမီတေးမီ तू ကပြီးတော့ကျွန်တော်ကံမောင်ခေါ်သွားပြီးတော့မှယူလိုက်ပါဘူးအာ yes am yes am အာဒီရမှာမော်လေးဒီမလေးအမပြောတာအမကတော့ချင်တာကြာသူတိရလေတိရမှာဟာမတော့အရင်အေးတဲ့ခါကျကိုယ်မပြောရဲတာလားဘာလာတော့မသိပါဘူးအဲ့ဒါကိုမေးလိုက်တာပါငါအောင်ချင်နေလားချင်နေလားလို့သူကမေးလိုက်တာဟာမချစ်ဘူးလို့ဖြေတော့စိတ်ကောက်ပြီးပြန်သွားရခဲ့တယ်နော်သူကနှစ်နှစ်ကြီးရဲ့တငယ်ချင်းဆိုတော့လေနှစ်နှစ်ကြီးအရင်ကြီးနေတဲ့ close အရင်ဖြစ်တဲ့ခါကျတော့ကိုနဲ့တွေ့တယ်တွေ့တာအရင်တွေ့ဆိုတငယ်ချင်းဖြစ်တွေ့တာအရင်ကြာနေပြီးရမှာအပြောပြောကတော့ကိုချစ်တယ်လို့မပြောအမနဲ့လေးစိတ်ညစ်တယ်စိတ်ညစ်တော့မေးလိုက်တယ်အဲ့လားတော့ထူးဆန်းတယ်လေနော်ကျွန်တော်တို့ကဒါရုပ်ရှင်ထဲမှာသာပြောကိုကိုချစ်လို့ချင်ပန်လည်းမသိရောဗျာဒါအဲ့ဒါတော့အမှန်ပဲဆိုတော့လေအဲဟိုသူကဘောနော်ရေလာအောင်မြောင်းဖောက်တာဗောလေအဲကျွန်တော်ဟိုသူကိုချစ်မိနေတယ်ဆိုရလဲကိုကိုကိုသတိမထားမိဘူးဘာမသိဘူးပေါ့နော်ဟိုဘာဖြစ်လဲဆိုတော့အရင်တငယ်ချင်းနေနဲ့အရင်ရင်းနှီးနေတဲ့အခါကျတော့တငယ်ချင်းတန်ရုံတင်မှာရှိတယ်ထင်တာပေါ့နော်ဒီအလုပ်တစ်ခုပဲဒီအမှုပညာဒါဟာဟာကျွန်တော်အတွက်အရေးကြီးဆုံးပဲကျွန်တော်အတွက်ဟိုဘာမှဟိုပေါ့ channel တွေကအပကြီးကလို့ပဲဒါပေမဲ့အခုတကယ် family life ကိုတည်ဆောက်ရတဲ့အခါကျမိသားစုဆိုတာဖြစ်လာခါမိသားစုတွေကိုဘွားအတွက်အရင်အရေးကြီးတယ်ဆိုတာသိသွားသမီးသားဘွားတော်ကတော့ဖာတိဖာသားပဲတယောက်နဲ့တယောက်ကလေဟိုနားလဲတယ်သူစိတ်ကောက်လဲအချိန်တန်ပြေသွားမှာပဲချောနိုင်ချောတယ်မချောနိုင်လဲမချောဘူးတခါကျသူစိတ်ကောက်တာလဲမသိဘူးစိတ်ဆိုးတာလဲမသိဘူးအဲ့လိုအဲ့လိုမျိုးပေါ့နော်တခါကျရှိတယ်အဲ့လိုသူမွေးနေ့ကိုကမင်းသူကကိုယ်စိတ်တိကောက်ပြီးတော့ဖုံးဆက်မကိုင်းအဲ့ကျတော့တငယ်ချင်းတွေကသူတငယ်ချင်းတွေကကျွန်တော်ဖုံးဆက်တယ်ဟဲ့နေဘာဒီဝစ်လောက်ပြီးပြီလားဘာဘာဒီဝစ်လောက်အောင်ဘသူ့ကိုလဲဆိုအဲသူ့ကိုလေမြတ်မိုးမလောက်ဘူးလားအခုဖျားရောက်နေသွားချော့လိုက်ဟုတ်တယ်ကျွန်တော်ကမန်ကရန်ပြေးရတာပေါ့နော်အဲ့လိုမျိုးတွေလဲတော်တော်များများရှိခဲ့တယ်သူကတော့ကျွန်တော်ရဲ့အနွန်တာပေါ့အများကြီးခံပါတယ်ပြီးတော့ကျွန်တော်တို့ပါရမီဖြည့်ပတ်ကောင်းပါပဲ